မောင်မြမျက်နွယ်တို့ပန်းဝင်နေရေတန်းတင်းလို့ထင်ခဲ့ဘူးတဲ့မနဲ့တို့ရှိခဲ့တယ်။နင်းဆက်တွေချမ်းနေမယ်လို့တွေးပူပူတဲ့ညာများစွာလည်းရှိခဲ့တယ်။ညာဝေးပန်းရနဲ့ကိုတခြိုက်မျက်မှန်ရှူနေရတာအိတ်ခတ်တယ်လို့တွေးရင်အိတ်မပြောတာဟုတ်ပဲပြုံမိဘူးတဲ့သခေါင်ရများလည်းရှိခဲ့တယ်။ကြံရီကိုကာယံမဲ့အောင်ဖန်တီးရရင်ကောင်းမှာပဲလို့လည်းစိတ်ကူးဘူးတဲ့မမမျက်နွယ်ကိုချက်တာတရင်ကตายာမှုလို့အတင်းတွေးပြတဲ့အချိန်မောင်းလည်းမနေဘူးရှိခဲ့တဲ့မမမျက်နွယ်အချင်းဆိုတာမမမျက်နွယ်နဲ့တွေ့မှဖြစ်လာတာပါဘာညာရီကျွန်တော်မပြောလို့ပါဘူးမမမျက်နွယ်နဲ့ပတ်သက်တဲ့နောက်ပိုင်းတော့အချင်းလို့ဆိုလိုက်တာနဲ့ကျွန်တော်မမမျက်နွယ်အကြောင်းမတွေးဘဲမနေနိုင်ပြန်ဘူးကျွန်တော်အသက်အရွယ်ကအချင်းအကြောင်းပြောဖို့တိတ်တော့မသိတော့လာတော့ဘူးထင်ပါတယ်ဒါပေမဲ့အချင်းဆိုတာအတပိုင်းချမရှိပြန်ဘူးလို့လေထင်မြန်နေကျွန်တော်တို့နှစ်ယောက်စတွေ့တဲ့အချိန်မှာကျွန်တော်ကမူးနေခဲ့တယ်မမျက်မျက်တွေကတော့သတိထားမိမယ်မဟုတ်ဘူးကျွန်တော်ကအဟန်ဆောင်ကောင်းသူကိုဒါကြောင့်လေကျွန်တော်ချစ်နေတာကိုမမျက်မျက်တွေမသိအောင်အခုချိန်အထိဖုံးကွယ်ထားနိုင်ခဲ့တဲ့လူစံကောင်းလို့ကျွန်တော်ဘာသာကျွန်တော်သတ်မှတ်ထားတယ်တကယ်တော့ကျွန်တော်ချစ်တဲ့အကြောင်းမမျက်မျက်တွေသိနေတာကိုကျွန်တော်သိပါတယ်တည်တယ်လို့ထင်လိုက်ပြီးမှမမျက်မျက်တွေမတိမချာဖြစ်သွားတာကိုလေကျွန်တော်တည်ရဲဆိုတော့ဝန်ခံမရစီ။ဘာပဲပြောပြောကို့ဘာသာလူစားကောင်းလို့ပြောလိုက်ချင်တာလေးကြောင့်ပြောလိုက်တာပါပဲ။ထားပါတော့ကျွန်တော်မောင်းလာတဲ့ကားပေါ်မှာမမျက်မျက်တွေပါလာခဲ့တယ်။အငှားရင်သမားတစ်ယောက်နဲ့ခရီးသွားတစ်ယောက်တွေ့ဆုံတာကိုမတော်တဆမှုတစ်ခုလို့ကျွန်တော်သတ်မှတ်ပြီးလို့မရဘူး။အနည်းဆုံးကျွန်တော်ဟာမမျက်မျက်တွေကားငါကိုစောင့်နေတဲ့နားကိုလာအောင်မှကျွန်တော်ကားကိုလေမမျက်မျက်တွေကတောင်းမှာကျွန်တော်ကလေတခြားခရီးတွေမပါလို့အရေးကိစ္စတခုကြောင့်သွားเสียရရှိမနေလို့ကားငါသူရှာနေလို့ဆိုတဲ့အခြေအနေနဲ့ကန့်ညင်နေပါမှမမျက်မျက်တွေဟာကျွန်တော်အငားရင်ကိုစီးနင်းခွင့်ကျွန်တော်နဲ့တွေ့ဆုံခွင့်ရမှာမဟုတ်လားဒီတော့ရွေးချယ်မှုတွေအများကြီးနဲ့ကျွန်တော်တို့တွေ့လာကြတယ်လို့ကျွန်တော်ယူဆထားတယ်ဒါပေမဲ့ကားပေါ်ပါလာတဲ့မမျက်မျက်တွေဟာဖုံပြောနေရင်တတိလစ်သွားတယ်ဆိုတာကတော့မတော်တဆမှုတိုက်ဆိုင်မှုအခါခွင့်တင့်မှုကြိုတင်ကြံ့ရွယ်ခြင်းမရှိမှုစတဲ့တင့်တော်ရာစကလုံးမှန်သမျှကိုဆွဲသွင်းထည့်ပြလို့ရတဲ့အနေထားတစ်ခုပဲမမျက်မျက်နွယ်ဘာလို့များမေ့သွားရသလဲမမျက်မျက်နွယ်ကျွန်တော်သိတီးချင်းမိမဲ့ခုဒီမမေ့ပြဘူးနောက်ကြည့်မှန်ကနေမမျက်မျက်နဲ့လွဲနောက်ကြည့်မှန်ကနေမမျက်မျက်နဲ့လဲသွားတာကိုကျွန်တော်မြင်လိုက်တော့ကားရက်ပြီးဘာလို့ရမှမသိဘူးရုပ်ရည်ရတော့မွေဖမ်းမိပြီးဆိုပြီးခေါင်းနှမ်းကြီးသွားမိတယ်ခွင့်လို့ပါမမျက်မျက်နွေဒါပေမဲ့ဒါကလွန်တရာမမိုးဝဲကောင်းတဲ့အဖြစ်ပြက်ဖြစ်လာတယ်လို့ပြောရင်မိလဲသွားရတဲ့မမျက်မျက်နွေကခြေနဲ့မှမထင်လောက်ဘူးကျွန်တော်ကလည်းထုတ်ဖို့တော့မပြောပြသေးဘူးမဟုတ်လားမမျက်မျက်နွေမိလဲနေရကားနောက်ခံတကားကိုဖွင့်ပြီးမမျက်မျက်နွေလက်မောင်းကိုလှုပ်ကင်လိုက်တဲ့အချိန်မှာပဲမမျက်မျက်နွေသတိပြန်လည်လာခဲ့တယ်။တကယ်ကိုခဏလေးပါပဲ။ထိုင်မဲ့မမျက်မျက်နွေတကယ်ကိုသတိလင်သွားခဲ့တာကျွန်တော်နဲ့ပတ်သက်ဖို့အတွက်သတိလစ်သွားခဲ့တယ်လို့ပဲကျွန်တော်ယူဆလိုက်ပြရစီတော့သတိလင်လာတဲ့မမျက်မျက်နွေဟာကျွန်တော်ကိုပြူးကြောင်ကြောင်ကြည့်နေခဲ့တယ်။ဝိတုရုပ်ရှင်ဆန်လွန်းလာပါတယ်။ဒါပေမဲ့ဆက်ဆန်လွန်းတဲ့ဒီနေထားကိုကျွန်တော်သဘောကျနေမိတယ်ဒီလိုမှဇက်မဆိုင်ရင်လေကျွန်တော်တို့ရောပတ်သက်ဖို့အကြောင်းကဖန်လာစရာမရှိဘူးမဟုတ်လားကြာဆက်ဆန်နေအစာပြိုးမှုတစ်ခုအတွက်ဘာဖြစ်တာလဲကျွန်တော်စဉ်းရလိုက်ဖို့ပြရစီဒါမှမဟုတ်ခဏလေးကားပေါ်ကဆင်းပြီးအေးအေးဖြစ်ဖြစ်တောက်မလားလို့ကျွန်တော်မေးခဲ့တယ်မမမျက်နွေကအေးအေးတောက်ဖို့လက်ခံခဲ့တယ်ဒါနဲ့ကျွန်တော်တို့အေးဆိုင်တစ်ဆိုင်မှာထိုင်ကြတယ်တမယာကြီးကိုလုံးဝမကြိုက်ပဲကျွန်တော်မှားလိုက်လို့တောက်ခဲရပါတယ်လို့မမမျက်နွေကနောက်ပိုင်းပြန်မျိုးပြလို့သိရတယ်အေးဆိုင်မှာထိုင်နေတဲ့အခိုက်မှာရောအေးဖို့ကျွန်တော်ကရှင်းလိုက်တဲ့အခိုက်တန့်ထီရောလူသားတဦးကနာမကျန်းသူတခြားလူသားတဦးကိုဆက်ဆံတဲ့အနေထားတဲ့ကျွန်တော်ဘက်ကမပူခဲ့ပါဘူးမမမျက်နွေကိုသူတွားလို့ရလိုက်ပို့ပြီးတော့ကားကယူဖို့လက်တွန့်နေတော့မှကျွန်တော်ကမမမျက်နွေကိုရင်းနှီးသူတယောက်လို့သဘောထားနေမိမှန်းသတိထားမိတာဒီအတွက်မမမျက်နွေပေးတယ်ကကောကျွန်တော်မယူခဲ့ဘူးဒါမမျက်နွယ်ကအိမ်မော်လိုက်တက်ဖို့ဖိတ်ခေါ်ပြီးတော့မိဘတွေနဲ့မိတ်ဆက်ပေးခြင်းတစ်ခုကိုလိုချင်ခဲ့လို့မဟုတ်ဘူးမမျက်နွယ်
ဒါပေမဲ့မမျက်မျက်တွေဟာအိမ်မော်လိုက်လာဖို့ဖိတ်ခေါ်ခဲ့တယ်မမျက်မျက်တွေတို့အိမ်မှာမိသားစု၄ယောက်ရှိတယ်အဖေရဲ့အမေရဲ့မမျက်မျက်တွေရဲ့ညီမလေးရဲ့အိမ်သားတွေဟာကျွန်တော်ဧကန်နဲ့ဝင်ထိုင်လိုက်တဲ့အထိနှုတ်ဆက်စကားမပြောကြဘူးတယောက်လုံးကကျွန်တော်ကိုအကဲကဲလေးလာလို့စိတ်တိလို့စိတ်ပြင်းပြနေကြတာပုံတွေလွန်းလေမမျက်မျက်တွေကအကြောင်းဆုံးပြောပြတော့မှအန်ကယ်ကစပြီးနှုတ်ဆက်ဖို့ရတယ်နောက်တော့အန်ကယ်ကကျွန်တော်ရဲ့တောက်ဖို့တောက်ပဲဖြစ်လာခဲ့တယ်ဒါတွေကတော့ကြိုတင်ကြံစီမှုတွေအများကြီးပါသွားပြီးမမျက်မျက်တွေကျွန်တော်ကအဲ့ဒီနေရာကားဆက်မမောင်းတော့ပဲအိမ်ပြန်ခဲ့တယ်စိတ်ထဲမှာနားကျင်စိမ့်နဲ့ကားဆက်မမောင်းချိန်စစ်ဖြစ်လာတာကြောင့်လို့ပဲပြောရမယ်ဘာကြောင့်အဲ့လိုစိတ်ဖြစ်လာခဲ့ရတယ်လဲဆိုရင်တော့မသိဘူးလို့ပဲကျွန်တော်ဖြေရလိမ့်မယ်စိတ်တွေကဖြစ်ချင်တဲ့အချိန်မှာဖြစ်ချင်တယ်လို့ဖြစ်သွားကြတာမျိုးမဟုတ်လားအဲ့ဒီဖြစ်ချင်တိုင်းဖြစ်တတ်တဲ့စိတ်ကြောင့်လေအိမ်ပြန်ပြီးနားနေတဲ့အချိန်မှာမမျက်မျက်တွေကိုကျွန်တော်မြင်မြင်ချင်းများချစ်မိသွားသလားဆိုတာရီတွေးမိတာမဟုတ်လားတကယ်တော့ကျွန်တော်မြင်မြင်ချင်းမချစ်ခဲ့ပါဘူးမမျက်မျက်တွေဘလို့အချိန်ကဘလို့စားပြီးချစ်သွားတယ်လဲဆိုတာကိုမပြောမနေပြောရမယ်ဆိုရင်တော့ချစ်များနေသလားလို့တွေးလိုက်မိတဲ့အချိန်ကပဲစတယ်လို့ဆိုပေးရစီတော့ဒါနဲ့ပဲကျွန်တော်မမျက်မျက်နွယ်ကိုချစ်တယ်လို့ယူဆလိုက်တယ်ချစ်တယ်လို့ယူဆလိုက်တဲ့စိတ်တစ်ခုကြောင့်ချစ်ချောင်းကိုအသက်သွင်းမှုတွေကျွန်တော်ဖန်တီးခဲ့တယ်မမျက်မျက်နွယ်နဲ့နှီးစက်အောင်ကြံဖန်ခဲ့တယ်နှီးရနှီးစက်ခဲ့တယ်နှီးစက်လာကမှတကယ်ချစ်တယ်ဆိုတာမျိုးတွေဖြစ်လာပြန်တယ်ချစ်တာနဲ့တကယ်ချစ်တာဘာကွာလဲလို့မေးကျွန်တော်မဖြေတတ်ဘူးမမျက်မျက်နွယ်ချစ်တယ်ဆိုတာကကိုယ့်ဘာသာမသေးကြသေးတဲ့အနေအထားရှုံးထင်းကြောင်နေဖြစ်နေတဲ့အနေအထားတစ်ခုလို့ထင်တာပဲလူတိုင်းအဲ့လိုတွေထင်တတ်ကြတာပဲမလားမမျက်မျက်နွေဒါမှမဟုတ်တင်ကြပဲစစ်တဲဆိုတာကိုတန်းတိပြက်လိုက်ကြတာလားကျွန်တော်ကတော့မထင်ဘူးချက်ချင်းကြီးနဲ့အချစ်ဆိုတာဘလို့မှဖြစ်မလာနိုင်ဘူးလို့ထင်တာပဲကျွန်တော်ကမမျက်မျက်နွေအပေါ်ခဏတစ်ဖြုတ်တာယာမိတာလားလို့အခေါက်ခေါက်အခါကတွေးဘူးပါတယ်ကို့ဘာသာစစ်တဲလို့ထင်လိုက်လို့ရှေ့ဆက်ချစ်ဖို့ကြံရွယ်ပြီးမှတကယ်ချစ်တာများဟုတ်ရဲ့လားဆိုတဲ့တန်တရားများစွာဝင်မှုပါတယ်တကယ်တော့အချင်းဆိုတဲ့စကလုံးဝေါ်ဟာရောကျွန်တော်တသက်မကြဘူးဆိုရင်ချစ်တယ်ဆိုတာတခုရှိနေတယ်လို့ကျွန်တော်မသိခဲ့ဘူးဆိုရင်မမျက်မျက်နွယ်ကိုချစ်မိသွားသလားလဲတွေးမိမှာမဟုတ်ဘူးမမျက်မျက်နွယ်ကိုချစ်ဖို့နီးလန်းတွင်လဲဖန်တီးခဲ့မှာမဟုတ်ဘူးအချစ်ဆိုတဲ့အရာသာမကဘူးတန်ရုံးစဉ်ဆိုတာရောတွေ့တာစိတ်မိသားစုစိတ်စတာတွေကရောအကုန်လုံးကတိနေလို့ဖြစ်နေတာသူရစကားပြောတယ်ဆိုတာတွေဟာတကယ်တော့မရှိတော့ဘူးလို့ကျွန်တော်ထင်တယ်ဆိုတော့မမျက်မျက်တွေကမိဘတွေရဲ့မွေးသားသမီးဆိုရင်မတိခင်းတော့မတိသေးရင်တော့မမျက်မျက်တွေကအများသူငါပြောကြတယ်လို့မိဘတွေကိုချစ်တယ်ဆိုပြီးချစ်မှာပဲဒါပေမဲ့တိသွားတဲ့အခါကျတော့အတူနေတဲ့မိဘတွေပေါ့တန်တရားဝင်လာတော့မယ်ဘယ်မိကောက်ဘယ်မိကောက်ဘယ်မိဘကိုဖြစ်ပို့ချစ်မှလဲလို့တွေးမိမယ်မိဘအရင်းတွေကဘယ်သူလဲသိကျင်လာမယ်ခုလက်ရှိအတူနေတဲ့မိဘတွေဟာကြီးစုတင်ထိုက်တယ်လို့သင်ယူထားတဲ့စာပေတွေအများသူကယူဆချက်တွေနဲ့မမျက်မျက်နွယ်တွေးမိတော့မယ်ဒီသဘောပါပဲမမျက်မျက်နွယ်မမျက်မျက်နွယ်ကိုကျွန်တော်ချစ်တယ်ဆိုတာကလည်းဒီသဘောအတိုင်းပါပဲအချစ်ဆိုတာတခုကိုကျွန်တော်သိနေချားနေဖတ်ရှုနေရတယ်ဒီတော့စန့်ကျင်ဘက်လိန်လဲဖြစ်ရုပ်ရည်အဖြစ်လဲကြည့်ရှုပြောတဲ့တိုက်ဆိုင်ဆိုင်ကျွန်တော်ကားပေါ်မှာမေးလဲခဲ့တဲ့မမျက်မျက်နွယ်ကိုကျွန်တော်ချစ်သလားတွေတွေးမိတော့လေကားပေါ်မှာမေးလဲဖို့ဆိုတဲ့ကိစ္စကြီးကလည်းအဲ့လိုထင်ပြဖို့လုံလောက်နေတယ်မဟုတ်လားကညာဘာကများတွန်းဖို့လေသလားလို့ဘူးစာဆိုတာပဲလားလို့လူရဆဲတွေးဖြစ်ဖို့အတွက်အလွန်သင့်တော်တဲ့အကြောင်းအရာတွေမဟုတ်ပေဘူးလားအချစ်ဆိုတာဘာလဲမမျက်မျက်နွယ်သိသလားကျွန်တော်ကတော့သိတယ်မမျက်မျက်နွယ်အချစ်ဆိုတာဖတ်ဘူးတင်ကြဘူးတဲ့ဩဝါဒတခုပဲဒါကြောင့်မမျက်မျက်နွယ်ကိုကျွန်တော်ချစ်တယ်မမျက်မျက်နွယ်ကိုလမ်းနဲ့ကိုအကြောင်းမရှိအကြောင်းရှာဖြတ်တယ်မမျက်မျက်နွယ်နဲ့တွေ့လို့တွေ့냐ပေါ်ကာမောင်းတော်နေရင်လမ်းမေးဝဲရကာတာနေသူတွေကိုတွေ့ရင်မမျက်မျက်နွယ်များလားလို့ခရီးတဲ့ပါနေလျက်ကကြည့်မိတယ်မမျက်မျက်နွယ်ကျွန်တော်ကားကိုထားခဲ့တဲ့နေရာကိုခဏခဏပြန်သွားတယ်မမျက်မျက်နွယ်ကိုမတွေ့ရဘူးတွေ့ခွင့်မကြုံတော့ဘူးအဲ့ဒီကပိုးပို့ပြီးတွေ့ကျင်လာတယ်ဒါကြောင့်လေမမျက်မျက်နွယ်တို့အိမ်ကိုလမ်းကြုံလို့ဝင်နှုတ်ဆက်တယ်လို့လာလေခဲ့တာပေါ့နောက်ထပ်တစ်ချိန်ကာတာလေးလူကမမျက်မျက်နွယ်ဖြစ်နေဖို့ဆိုတာကြီးကလည်း
ထပ်ပြီးရုပ်ရှင်ပြဇာဝိတုဆန်ရတော့မယ်အလောက်တွေတိုက်ဆိုင်ပြစ်ဖို့ကြတော့အခွင့်လန်းနေပါလုံးပါတယ်မမျက်မျက်နွေလူဘဝမှာဖြစ်ခဲလာပါတယ်တကယ်လို့ကျွန်တော်သားမမျက်မျက်နွေအိမ်ကိုမသိခဲ့ရင်ကျွန်တော်ချစ်တယ်ဆိုတဲ့အသည့်ချစ်ဖို့ကြိုးစားတဲ့အားထုတ်မှုတွေကလည်းအချိန်ကြာလာတဲ့အမျှအချိန်ရော့လာတော့မယ်ဒီကမှအချင်းလိုကျွန်တော်တည်ဘူးဖတ်ဖူးချဘူးတဲ့အရာတစ်ခုကလည်းကျွန်တော်ဖတ်ဖူးတည်ဘူးချဘူးတယ်လို့ပဲပျောက်ွယ်သွားပါလိမ့်မယ်မမျက်မျက်နွေကျွန်တော်ဖန်တီးမှုနဲ့ကျွန်တော်အချင်းလိုထင်မှုတစ်ခုဟာမမျက်မျက်နွေကဧခံစကားပြောပြီးအပြင်သွားစရာရှိလို့ကျွန်တော်ကားနဲ့လိုက်လာခဲ့တာမှာအသက်ဆက်လာခဲ့တယ်အသက်ရှင်လာတော့အစာရေစာလိုးလာတယ်အာဟာရမပြတ်ဖို့ကကျွန်တော်တာဝန်ဖြစ်လာတယ်ဒီကိစ္စမယ်မမျက်မျက်နယ်ကိုယ်တိုင်ကလည်းကျွန်တော်ကိုအများကြီးကူညီပေးခဲ့တယ်ဆိုတာကိုကျွန်တော်နားလည်ပါတယ်လက်ခံပေးပါတယ်ကျေးဇူးတင်တဲ့သလားဆိုတာကိုတော့ကျွန်တော်တွေးမရသေးဘူးမမျက်မျက်နယ်ကျွန်တော်တယောက်တည်းကိုပဲအပြစ်ပုံချလိုက်ဖို့ချစ်တယ်ဆိုတာအပြစ်လို့ပြောရသတမ်းဆိုရင်ကျွန်တော်တတိမရှိဘူးမမျက်မျက်နယ်အဲ့လောက်တာဝန်မယူရင်အဲ့လောက်တာဝန်မယူရဲဘူးတယောက်တည်းဖန်တီးတဲ့အချက်ကအသက်ဆက်စရာအကြောင်းမရှိဘူးဆိုတော့ကျွန်တော်တေချာသိနေလို့ပါပဲမင်းသမီးတယောက်ကိုချစ်ချမ်းဝင်မိတယ်လို့ပဲပေါ့အဲ့ဒီမင်းသမီးကိုမတော်တဆမမျက်မျက်နဲ့လည်းတွေ့တယ်လို့သူကကျွန်တော်ကားပေါ်မှာမေ့လဲလို့ပဲဖြစ်ဖြစ်တွေ့ဆုံပတ်သက်စရာအကြောင်းတစ်ခုကိုကြုံလာခဲ့မယ်ဆိုရင်တော့အချစ်ကတစ်ဖက်သက်ဖြစ်ဖြစ်ခီးဆက်နိုင်ပြီးအဆိုပါမင်းသမီးနဲ့လုံးဝတွေ့တဲ့အကြောင်းမရှိခဲ့ရင်တော့ဒီလိုပဲတခြားတိုက်ဆိုင်သူတူဦးနဲ့မမျက်မျက်နဲ့လည်းတွေ့တယ်လို့သူကကျွန်တော်ကားပေါ်မှာမေ့လဲလို့ပဲဖြစ်ဖြစ်တွေ့ဆုံပြီးချစ်တယ်ဘာညာဖြစ်လိုက်တဲ့အခါအဲ့ဒီမင်းသမီးကိစ္စကလည်းရဲရဲလိုလိုနဲ့ပြီးသွားမှာပါပဲ။ဂွင်းစာဂွင်းမိတ်တွေနည်းနည်းများသွားတယ်မမျက်မျက်နွေ။ထားပါတော့ဘလို့ဖြစ်ဖြစ်မမျက်မျက်နွေနဲ့ကျွန်တော်တို့ရဲ့ပတ်သက်မှုဟာအများသူကပတ်ဝန်းကျင်နဲ့မမျက်မျက်နွေရဲ့အတိုင်းဝိုင်းနဲ့ကျွန်တော်အတိုင်းဝိုင်းကြားမှာတည်တာလာခဲ့တယ်။လူသိများလာခဲ့တယ်။အဲ့ဒီအချိန်ကြီးကျွန်တော်ကမမျက်မျက်နွေကိုချစ်ခွင့်ပံ့မှုအချိန်ပေါင်းများစွာတွေးဘူးပေမဲ့အလုံးမဖြစ်ခဲ့ဘူးမမျက်မျက်နွေဘက်ကမိမပြီပြီကျွန်တော်ဖွင့်ပြောဖို့စောင့်စားနေတယ်ဆိုတာကိုလေကျွန်တော်ရိပ်မိပါတယ်စကားအသွားအလာတွေခင်းကျင်းတာမျိုးတွေမမျက်မျက်နွေပြုတ်လုလာတာကိုလေကျွန်တော်နားလဲပါတယ်ဒါပေမဲ့မမျက်မျက်နွေဖြစ်နေတဲ့အခြေအနေတခုကျွန်တော်မပြောင်းလဲပြစ်လိုက်ခြင်းဘူးအနေထားပြောင်းလဲလာခြင်းရဲ့နောက်မှာအခြေအနေလို့ကျွန်တော်ကိုယ်တိုင်သတ်မှတ်ဖန်တီးထားတဲ့သိစိတ်တခုကလေအသွင်ပြောင်းလဲလာလိမ့်မယ်လို့ကျွန်တော်သိနေတယ်အဲ့ဒီပြောင်းလဲလာမယ့်အနေထားကိုလည်းကျွန်တော်ညင်းခွေစိတ်ပြတ်မိလိမ့်မယ်ဆိုတာသိကြနေတယ်။လူလားတတ်မှတ်မှုတွေပေါင်းစည်းရင်ဆိုင်မှုတွေအခက်ခဲတွေကြားမှာကျွန်တော်ရဲ့အချစ်စိတ်ကလေးပျောက်ွယ်သွားတော့မယ်မမျက်မျက်နွယ်နှမျိုးဖို့မကောင်းလို့မူလားဒီတော့ကျွန်တော်တို့ဒီတိုင်းလေးရှေ့ဆက်နေမယ့်လမ်းကိုကျွန်တော်ရွေးချယ်ပေးရစီမမျက်မျက်နွယ်မမျက်မျက်နွယ်ကကျွန်တော်ကိုတကူကောင်းဆန်တယ်လို့ခဏခဏပြောဘူးတယ်ကျွန်တော်ဘဝမှာတကူကောင်းဆန်နေဆိုတဲ့ကိစ္စကြီးတခုဟာကျွန်တော်ကိုယ်တိုင်ပဲပိုင်ဆိုင်နေတာမဟုတ်ဘူးလားတခြားသူတွေတယောက်ယောက်ကကျွန်တော်အဆောင်ကျွန်တော်အစားတကူကောင်းဆန်ပေးလို့မှမရတာပဲမမျက်မျက်နွယ်ဒီတော့ကျွန်တော်ကပဲမဖြစ်မနေတကူကောင်းဆန်ရတော့မယ်ရှေ့ဆက်မိလို့တွင်းနေပြီးမို့လို့လူတိနေပြီးမို့မလွဲတာလို့မရှောင်တာလို့ကျွန်တော်ချစ်ခွင့်ပန်လိုက်ရတော့မယ်ဆိုရင်မလွဲတာလို့မရှောင်တာလို့ကျွန်တော်မလုချင်လုံးတဲ့လက်ထတားတို့ကလေးမွေးတာတို့ကိုလှုပ်လာရဖို့အလားလာပဲမမျက်မျက်နွေအဲ့ဒီအနေထားကိုကျွန်တော်အဖြစ်မခံနိုင်ဘူးကျွန်တော်အတွက်ရောမမျက်မျက်နဲ့အတွက်ရောအဲ့လိုအဖြစ်မခံနိုင်ဘူးအဒီကိုခုချိန်ဒီချစ်နေတော့မဲလားလို့ကျွန်တော်အန်ကယ်နဲ့အရက်တောက်တော့အမေးဘူးတဲ့အချစ်ဆိုတာအချစ်ဆိုတာတာဝန်ယူမှုမရှိတဲ့အခါပဲပြောလို့မြင်တဲ့အရာပါလို့အန်ကယ်ကဖြေခဲ့တယ်မဖြစ်မနေဆိုတဲ့ကိစ္စတွေပါလာတဲ့အခါအချစ်ကစိတ်ညစ်စရာကောင်းလာတယ်အချစ်ဆိုတာအချစ်ဆိုတာကိုယ့်ဘဝကိုတတိတိနဲ့တိုက်စားသွားတဲ့အချုပ်ကြီးတခုဖြစ်လာတတ်တယ်လို့အငငယ်ခဏခဏပြောခဲ့တယ်။သူပြောတာကိုကျွန်တော်လက်ခံနေမမျက်မျက်နွယ်ကျွန်တော်ကပဲကျွန်တော်အချစ်ကိုအထင်ကြီးလွန်းတာလားတော့မပြောတတ်ဘူး။ကျွန်တော်အချစ်ကိုကျွန်တော်တန်ဖိုးထားယူရခြင်းမိတယ်။တသသလုံနေခြင်းမိတယ်။ကျွန်တော်တကူကောင်းဆန်နေလို့ဝန်ခံထားပါတယ်မမျက်မျက်နွယ်။ဒါနဲ့ပဲမမျက်မျက်နွေဟာတခြားယောက်ျားတယောက်ကိုလက်ထပ်ဖို့တိုင်ပင်လာတဲ့အခါမှာကျွန်တော်ဘက်ကဘာချင်ညာမှမပေးခဲ့တာပဲမမျက်မျက်နွေကျွန်တော်ကသူ့မယူနဲ့ကျွန်တော်ကိုယူလို့ပြောလိုက်ဖို့အချင်းချင်းကြိုးစားခဲ့ပါသေးတယ်ဒါပေမဲ့ကျွန်တော်ကမမျက်မျက်နွေနဲ့လက်ထပ်လိုက်ပါပြီတဲ့ဘလောက်တိဆက်ချင်မဲလို့အမခံချက်မပေးနိုင်တာ
ကျွန်တော်မမျက်မျက်နဲ့စိတ်ဆိုးခဲ့တယ်။မမျက်မျက်နဲ့ကျွန်တော်ရင်ဝင်ကိုတိုးဝင်ပြီးငိုခဲ့တယ်။ကျွန်တော်ကိုချစ်နေမိပါတယ်လို့လည်းဝန်ခံခဲ့တယ်။ပြီးတော့တခြားယောက်ျားတယောက်ကိုပဲလက်ထပ်ခဲ့တယ်။အဲ့ဒီအတွက်ကျေးဇူးတင်ပါတယ်မမျက်မျက်နဲ့ကျွန်တော်ကမမျက်မျက်နဲ့ကိုချစ်နေပြောခဲ့ရင်ဒါမှမဟုတ်လက်ထပ်မင်းပြောခဲ့ရင်ခုလောက်ဆိုမမျက်မျက်နဲ့ကျွန်တော်ရဲ့ဘဝမှာအချစ်ဆိုရာကြီးကိုတလောက်ဒီအမွန်းတင်ပြောနေခွင့်ရှိတော့မှာမဟုတ်ဘူးမယားကျွေးမွေးမှုတားကျွေးမွေးမှုတွေကြားထဲမှာကျွန်တော်ရဲ့မမျက်မျက်နဲ့ကိုချစ်တဲ့စိတ်ဟာလေဆက်လက်ရှင်တန်နိုင်တော့မှာမဟုတ်ဘူးကျွန်တော်ထင်တာတွေဟာမှားရင်လေမှားနိုင်ပါတယ်မမျက်မျက်နဲ့ဒါပေမဲ့အဲ့ဒီအချင်းကိုပဲကျွန်တော်ကသဘောကျချိန်နဲ့နေတာဆိုတော့တကယ်လို့မှားရင်လေအဲ့ဒီအမှားပေါ်မှာပဲဆက်လက်ตายရပဲရစေခိုင်ဆိုးလင်းရဲ့မမျက်မျက်နဲ့တူးဆိုတဲ့အရေးသားကိုဖတ်ပြခြင်းဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ